မင်္ဂလာပါကမောချက်နေရနေကျေးဇူးလိုက်ပါတယ်ကဲဒီနေ့ဗီဒီယိုမှာတော့ဘာသာရေးပရိသတ်တွေအတွက်အထူးမှတ်သားစိတ်ဝင်စားစရာကောင်းတဲ့ဘာသာရေးအကြောင်းကိုရှင်းပြပြီးတော့တင်ဆက်ပေးသွားမှာပါဟုတ်ကဲ့အစီအစဉ်မစမီကျမတို့ရဲ့ The Mon TV ဆိုတဲ့ channel အသေးလေးကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပြီးတော့အားပေးခဲ့ပါဦးနော် channel link ကိုတော့ description ရောကွန်မန့်မှာပါချပေးထားပါတယ် channel သေးလေးကို subscribe လုပ်ပြီးဆိုရင်တော့ကျမနဲ့အတူ video ကိုအဆုံးထိကြည့်လိုက်ကြရအောင်ဟိုရီဆာကဘူတလီမျိုးနဲ့မောင်းထောင်ရွာမြေစင်းတော်ရကြောင်းကဥဒမပါလာရဲ့အမေစာပြက်ပါတယ်ခင်ဗျာဥဒမပါလာရဲ့အမေကဘာရီတုံးကွက်ဖက်ဆမ်းမအောင်မမတပည့်တော်ဖက်လျှောက်ပါမယ်ခင်ဗျာအချို့သောရဟန်းယောက်ျားရဟန်းမိန်းမတို့မှာပရိယတ်တိတင်ကြားခြင်းကြောင့်ပဏိပတ်တိပြည်ပါလျက်အဖေလေးပုံမှသာများ၍မိကြီးတထိန်ထိန်ပရိယာရှင်မအစုံနှင့်ကိုစီခန္ဓာရသည်ကိုမြင်ပါသည်ခင်ဗျာဟုဒေဝဇဂုအဘိညာဉ်ရတဲ့အရှင်အနုရုဒ္ဓကမျက်စာပြားကိုရှောက်ထားကြောင်းစာတအုပ်မှာဖျားပါသည်ရဟန်းယောက်ျားရဟန်းမိန်းမတို့ပရိယတ်တိပဏိပတ်တိပြည်သည်ဆိုပြီးအဖေကြောင့်မိကြီးတထိန်ထိန်ပရိကရာရှင်ပါကိုစီအစုံနှင့်ငရဲခံ၍နေရပါသည်။ထိုစာအုပ်ပါစာ၏အထိပ္ပယ်မရှင်းလင်းမှ၍မေ့လျှောက်ပါသည်ဆရာတော်ဘုရား။အခုဖတ်လျှောက်တဲ့စာကဥဒမပါလာရဲ့အမေစာဖြစ်ပါ रे ဘုရား။အဖြေစကားမိန်ကြားတော်မူပါအောင်ဘုရား။ဥဒမပါလာဖတ်မိရဲ့စာကဝိပဿနာကျမ်းစာဖြစ်ပါလိမ့်မယ်။ဝိပဿနာမျက်လုံးနဲ့ကြည့်ခဲ့ရင်ဒီအချိန်ဟာဘုရားရှင်ရဲ့သာသနာတော်ကြီးထွန်းလှန်နေတဲ့အချိန်မိမိတို့ကလည်းလူဖြစ်ရုံမကရဟန်းဖြစ်နေတဲ့အချိန်ဒီလိုအချိန်ကောင်းအခါကောင်းကြီးမှာအခုတပွားနဲ့ပြတ်သွားအောင်ဝိပဿနာအလုပ်ကိုလုပ်ပါဒီအချိန်ဟာပရိယတ်တိပဏိပတ်တိလုပ်ရမယ့်အချိန်မဟုတ်ဘူးပရိယတ်တိပဏိပတ်တိတိလာမြောင်နဲ့အချိန်ကုန်လွန်သွားရင်နောက်တန်တရာကျန်နေအဲ့ဒီတန်တရာမှာငရဲကြခြင်းကြမယ်တိတ်တာဖြစ်ခြင်းဖြစ်မယ်ပြိဿံဖြစ်ခြင်းဖြစ်မယ်ဒါကြောင့်အပေလေးပါးကလွတ်အောင်ဝိပဿနာအလုပ်အားထုတ်ပါလို့ဆိုချင်တာဖြစ်ပါလိမ့်မယ်ပရိယတ်တိပဏိပတ်တိကြောင့်အပေလေးပါးကြရမယ်ဆိုတာကတော့စကားလွန်သောဟန်တူပါတယ်အမှန်ကတော့သာသနာတော်ရဲ့အခြေခံဟာပရိယတ်တိတရားပါပဲပရိယတ်တိမရှိရင်ပဏိပတ်တိသာသနာအထေကမသာသနာတော်များလည်းထင်ရှားမတီးရှိနိုင်ပါဘူးဒီကနေ့စာသင်တိုင်းတွေမှာပရိယတ်တိသင်ကြားနေကြတဲ့ကိုရင်ဥပဇင်းတွေရှိရယ်ဒီကိုရင်ဥပဇင်းများဟာနောက်တစ်ခေတ်မှာသာသနာတော်ကိုဥဆောင်မဲ့ပုံကိုယ်ကြီးဖြစ်တယ်အကယ်၍ဒီကနေ့ပရိယတ်တိကိုဖြတ်လိုက်ရင်ဒီကနေ့အထေကမပေါရောက်တဲ့ယဟန္တာများခန္ဓာပရိနိဗ္ဗာန်ဆံဝင်တဲ့နေ့သာသနာတော်ကွယ်ဖို့စတယ်နေပါပဲပရိယတ်တိမြမရှိရင်သာသနာတော်အလွန်ဆုံးခန္ဓာနှစ်ပေါင်း90ပေါ့ကွယ်ဗုဒ္ဓသာသနာတော်ကြီးဒီနေ့ထိထွန်းလင်းတောက်ပနေတာဟာပရိယတ်တိရဲ့ကျေးဇူးကြောင့်သာဖြစ်တယ်ဒီလိုဆိုပရိယတ်တိတက်တဲ့ပုဂ္ဂိုလ်ဟာအပေမကြဘူးလားမိခဲ့ရင်ဘဝတန်တရာရှိသေးရင်အပေဘေးကတော့ပြေလို့မလွတ်ပါဘူးတမတန်ဗုဒ္ဓဘုရားအနောင်တော်ကြီးများတော်တန်တရာရဲ့အပေကြခဲ့ရတာနည်းနည်းတော့မဟုတ်ပါဘူး950နိဗ္ဗတ်တော်ဆိုတာဆက်မိတာနဲ့ပြောပြခဲ့ုံများသာဖြစ်တယ်အမှန်တကယ်ကတော့ပါရမီဖြည့်ရတဲ့ကမ္ဘာတော်အသင်ချေမရေမတွက်နိုင်တာဘဝကိုဘလို့ရေတွက်လို့ရပါမလဲဒါကြောင့်ပရိယတ်တိကိုပဲအာထုတ်သည်ဖြစ်စေပဏိပတ်တရားကိုပဲအာထုတ်သည်ဖြစ်စေမတ်ဖို့ဆိုတဲ့အတိတ်ကမ္ဘာကိုမရသေးရင်တန်တရာလဲဦးမှာပဲတန်တရာလဲရင်အပေလဲကြောက်ဦးမှာပဲအပေကြတာကပရိယတ်တိသင်လို့လည်းမဟုတ်ဘူးပဏိပတ်တိဆိုတဲ့တိလာအကျင့်ဝိပဿနာအကျင့်ကြောင့်လည်းမဟုတ်ဘူးမိမိတို့တန်တမ်းမှာအနေထိုင်နေတဲ့အကုသိုလ်စိတ်ကြောင့်ဖြစ်တယ်ပုံနိကထေရီမရဲ့အကြောင်းဖတ်ကြည့်ပါလားပုဏ္ဏကထေရီမဟာဝိပတိဖုရားတိခိဖုရားဝိတ္တပုဖုရားကကုတံဖုရားကောဏဂုံဖုရားကတ္တပဖုရားတို့ရဲ့သာသနာတော်မှာယဟန်ဝတ်ခဲ့တယ်။သီလလည်းရှိတယ်၊ပညာလည်းရှိတယ်။အိန္ဒိယကိုလည်းဆောင်စီရယ်။အကြောင်းမြင်ဘုဟုတ္တတာလည်းများတယ်။ဓမ္မကတိကကြီးဖြစ်ပြီးလူလူလည်းမှာတရားဟောတတ်သူလည်းဖြစ်တယ်။ဒါပေမဲ့ပညာတတ်တော့မာနရောက်လာတယ်။အဲ့ဒီမာနကြောင့်သီလရှိတဲ့ယဟန်မိမများအပေါ်မမမာမာပြောတတ်တယ်။မထေမဲ့မြင်ပြတတ်တယ်။အဲ့ဒီမာနကြောင့်အပေကြပြီးအခုနောက်ဆုံးဘဝမှာတဝက်ထိပ်ပြီးအနာတပင်တထဲအိမ်မှာရေခတ်တဲ့ကျော်မရဲ့တမီဖြစ်ခဲ့ရတယ်။တခါအဘပါလီထေရီမအကြောင်းကိုလည်းကြည်စမ်းအောင်။အဘပါလီထေရီမဟာလွန်ခဲ့တဲ့32ကမ္ဘာအထက်တိခိဘုရားရှင်ရဲ့သာသနာတော်မှာယဟမဝတ်ခဲ့တယ်။တနေ့မှာဘေခုနီမအများစွာတို့နဲ့အတူဇေယျတော်ကိုရှခိုးပူဇော်ပြီးလက်ရည်လှည့်ချတဲ့တဲ့။ရှေကကြွသွားတဲ့ယဟနာမတအုပ်ကနှာချေပြီးနှက်အနှင်းငယ်ကြရတဲ့။အဲ့ဒီနှက်ကိုမြင်တော့ဒီနှစ်ကိုဘယ်ပြည့်တစားမကချထားခဲ့တာလဲလို့အမှတ်တမဲ့ဆဲခဲ့မိရယ်။အဲ့ဒီဆဲမိတဲ့ကံကြောင့်ငရဲကျသွားတယ်။ငရဲကလွတ်ပြန်တော့ဘဝပေါင်း1000ပြည့်တစားမဖြစ်ခဲ့တယ်။ကတ္တပဘုရားရှင်ရဲ့သာသနာတော်မှာဘေးခုနေမှာဖြစ်တယ်။အဲ့ဒီဘဝကဆုတည်တော့တာရိနာဘုံမှာနှစ်သမီးဖြစ်တယ်။အဲ့ဒီဘဝကဆုတည်တော့မင်းရဲ့ဥယျာဉ်အတွင်းတရက်ပြန်မှာ15နှစ်16နှစ်သမီးအရွယ်ဥပပတ်
but neither did any people lie. You are saying La Patin agent she had to, Lucian do Pomiano, Jinazama can't touch in Kayari. Tiniama, Jotanaga, and Babali at Amahobu, Logama, Briati Pelam, Jason Divin, Chessy, and Ludia Jello, Buduzian Boasoye, Dilago, Belovin Pipi, the Matane, Belovin Sanuyaya. Mimi Danama, Gomide, and Ludia a giant, Madrilaine, Drilai Dana de Gaine, Loba, Dota, Mana, Tati Asashi, Gilidari Bome. Gilida Bogaye, Gilida Sequoia now like be, Magamu Gango, Lomi Lame, Ari Magamu Ganja, a begu Layajin Teddy. A man says, Priya Didia, Benipati Diaruza, a Bela Mahovu, Agudo Ganjana, a Bela Jin Teddy, Taza, the Cabio Tenaga, Agulo Lubane, Tatana Roji, Dijon Guy, Nabomasuri, then they are a Saint Piedon, we betana alo, Ato Java, Aguke Jama, Boama Pialu, then they are Jangedo, Priya Di Dadu Bim Chessy, Dila Pison Du Bim Chessy. Tamari in Agonlu, Santiani, Piomini to win Chessy, a Bewanga Mulubu. Taja, a Bewanga Loa, we better not allow Ato Balu, your demari. A she and no dam, you know, Mure, she hand jay dance Rariha, Priadi Ato Lo, Pita Chetam Hobau. She hand win it Mahoda Lolo, Pita Chetan Chiparelo, so like Barry Guesobio. Derosia of Yatiga, a Kulu Pita Ramoga Marisha. A cool Jangago, Derosia of Piati. Jenny Bodawara Sayang Mei Pinya, a message Chaukani Biot, Tonok Dinya Bita Bajibayashi.